နိုင်မေတော့တိတာလို့မြင်ရပါတယ်ဒီပြဿနာလေးမှာမိသားစုတစုဟာဘဝပြရနေအမေရိကန်ကိုရောက်လာတော့သခင်ယေရှုကသူတို့ကိုတွားကြည့်ဖို့ရန်ရောက်လာပါတယ်ကောင်းချီးပေးပြီးတော့မှမြန်မာပြည်ကနေပြီးတော့မှ US ကိုပို့ထားတဲ့မိသားစုဟာMiami International Airport ရောက်ပြီလို့ပြောတယ်။ဒီမှာသူတို့စီပြေရလားမသိဘူး။တော့ကြည့်လိုက်အောင်မယ်။ကြည့်ကြပါဦး။ဒီမှာလေတောင်းသူတွေ။အော်တားတယ်ကျွန်တော်ချင်း။အော်ပြောခဲ့တဲ့ American ဆိုတဲ့နိုင်ငံကိုရောက်လာပြီ။ကောင်းနေတာပဲ။မသိညာမသိ။တဲ့တို့မိသားစုတွေနော်။ဘုရားကျင်းတော်ကြောင့်ရေမုန်ကောင်ရောက်လာကြတယ်။အတော့မှလည်းဘာလို့ဒီတော့မာမီအပေါ်ဆိုတာလား။မာယာမီ။ဖေးတဲ့ချီနီဆိုတာခါတယ်လို့လည်းWho's Wally? Myanmar
ချင်းလက်ထက်တာလို့အရန်ပေါ်ပြီးတော့လူတွေဘုရားကြောင့်မသွားကြတော့ဘူးအဲ့လိုမျိုးကြားတယ်ကွာဆိုတော့ကာသမီးတွေဘာလို့ဖသားသူတွေအတွက်တက်စီရဘုရားကြောင့်ရှိရပြောရမယ်ဒီစိတ်ဆိုတော့ဘယ်နည်းတည်းပဲဒီအမေရိကလည်းယောက်ျားမိမသူနေလို့ရတယ်လက်ထက်ရတယ်ဆိုတော့အေးကွာတော့စူးပါတဲ့တရားပေါ်တယ်ဘုရားတခင်ကိုလည်းဘယ်လိုဟုတ်တယ်ဒါပေမဲ့ကျေးဇူးတော်ကြောင့်ငါတို့ကရက်မာသားတွေကဘုရားကြောင့်ခုလိုရှိတယ်လို့ပြောတယ်။အမရကမိုင်းကဆာမဲဦးလေးတိကလား။အော်ဆာမဲဘူးငယ်လေးနဲ့တော့ဆာမဲအရာခုမပါသေးဘူး။အမသူဘုရားကြောင့်အော်စံနေရညဒီခဏနိုင်ဆိုဘုရားကြောင့်အားလုံးအဲ့ဒါကိုပေါ်တာဟုတ်လား။ကျင်းတော့ဘယ်တော့မှမပြောဘူး။ဟုတ်တယ်။ကျွန်တော်ရပြီလေ။ဘာမှမလုပ်ဘူး။ရှိလို့ရပြီ။ကိုလေမိတ်ဆက်ရှိတယ်။ဒီမှာတော့ခုရှားကြောက်ပါလေ။ကျွန်တော်လူငယ်တွေရှိတာကျွန်တော်တွေရှိလား။ဟောငယ်လေးအများကြီးစိတ်ပူစရာမလို။လူငယ်ဆိုမှပုံလိုက်သူတို့အရန်အားတန်တယ်ဝိညာဉ်ရေးပတ်စံမှာလည်းအရန်အားတန်တယ်။စနေလေးဆိုတော့ပါလေ။ဆရာမကဘာသာလေးကိုမသိဘူးသူ့အိမ်မှာဒီတော့မေးတော့ပြီတော့တယ်။ဒီဆိုအော်ဘယ်လိုလဲ။အခုလေခမင်းတွေရောရှိလားရှိတာပေါ့ဒီတက်တာတဲ့တက်တာရမ်းစဉ်းစားနေတဲ့စာရေးဆုံးစူးစမ်းလိုက်တော့နော်ဆာရဲတို့အမြဲတမ်းဆရာမင်းပွေမှာ service လုပ်ကြတယ်ပေါ့ဒါပြီးတော့ရမ်းပြောလိုက်မယ်ဆေးဦးကျန်ဒီမှာဒီနိုင်ငံရောက်လာပြီးချင်းတော့ကြည့်ချင်းလို့ဆရာနော်ဒီနိုင်ငံမှာပါဆိုဖြစ်တယ်လေဒါပြီးတော့စူးစမ်းရဆိုပညာရေးပဲဆက်ရှိတယ်ဆိုတော့တာရေးချင်းတယ်ဘယ်ရလဲတော့ဆရာမမောအကြတာပဲဘောချောလို့တမီးတော့စာစူးစမ်းလိုက်တာဟုတ်လေဒီမှာပညာရေးဘယ်လိုလဲမသိဘူးတမီးအရန်စာစူးစမ်းတယ်နော်အော်ကောင်းတာဗောမပညာရေးစူးစမ်းဆိုတမီးကဘာမှမစိုးဖြစ်နိုင်တယ်ယောက်ျားဆရာမအားလို့အောက်စားအကုန်လုံးဖြစ်နေတယ်စာသားစူးစမ်းလိုက်တာမင်းကတော့လည်းဒါထောက်ပတ်တော့နေရှိတယ်စူးစမ်းလို့ရတယ်နော်ကျေးဇူးနော်အဲ့ဒီကျေးဇူးကဘာရမင်းဘာရအာသာအဲ့ဒီအချိန်မှာစာရဟာယေရှုရှင်ကိုအရောက်သွားခဲ့ပါတယ်ဟုတ်တယ်လေအဖြစ်လို့လေအဲ့ဒါဘာလို့ပို့တာလဲသူတို့နဲ့ဒီနိုင်ငံနဲ့ပါဆိုင်တယ်သူတို့နဲ့တန်လို့လားကျန်တာပေါ့သူတို့ကရွာကနေတော့ဆိုရင်အမြဲတမ်းဆူတောင်းတယ်ဖျားချောင်းရဲသွားတယ်ငါ့ကိုကိုးကွယ်တယ်ငါ့ကိုအရေးချစ်ချစ်မိသားစုတွေမို့လို့ငါဘုန်းတော်နာမတော်ထင်ရှားဖို့အတွက်ငါရွေးစပို့ထားတာအဲ့ဒါဖြစ်လို့ပေါ့ဒါပေါ့အဆုံမဆုံထားတယ်ဒီဘယ်တော့ချစ်တဲ့ဆောင်မှာဘယ်လိုဆောင်တာပုံမှာလားဆန္ဒမစိုးပါနဲ့ကွာမင်းရဲ့လည်းအခုမှသူတို့အခုမှပဲခုနတော့ပဲရောက်လာတယ်မင်းတွေ့တဲ့အတိုင်းပဲလေသူတို့မိသားစုဘာမှလည်းမသိဘာမှလည်းမတတ်သေးဘူးအခုမှပဲရောက်လာတယ်မင်းခဏလေးတော့ချိန်ပေးဟုတ်ပြီလားမင်းနောက်တစ်ခါပြန်လာခဲ့အချိန်တန်တယ်ဆိုရင်ငါမျိုးစုံတန်းဖို့ပေးမယ်ခုလိုလို့ဆိုတော့သူတို့ဘွားစဖြစ်တဲ့အတွက်ငါမျိုးစုံတန်းဖို့မပေးနိုင်သေးဘူးတေးချတယ်နော်တေးချတယ်တော့ကမှလာပြီးဆုံစားပါနော်တေးချတယ်တော့လို့ဆက်အဲ့ဒီအချိန်မှာမိသားစုဟာဘုရားကျောင်းသွားဖို့ဆိုပြီးလာကြုံမဲ့ဦးလေးကိုစောင့်နေကြပါတယ်မိမရေတော်တော်သမီးတို့ရေစကားကြည့်လာအဲ့ဖက်တော့သွားတယ်လေဒီကြားနေပြီနော်စောင့်နေတာနိုင်လည်းကြည့်ကြတော့ခွဲနေမင်းတို့လည်းမင်းကဘာလို့နိုင်လို့ပြောတယ်နော်နိုင်လို့ပြောတော့ပြောနေဆိုဒီနေ့ဖျားเจ้าစီစဉ်မရှိဘူးလားဒါမှမဟုတ်စောင့်နေတာလည်းကြားပါလေပီပီကြားတယ်ဘာကြားတယ်ပီပီလူချာချတော့ကြည့်လိုက်ဒီချာကြည့်နော်
9နာရီစတာ9နာရီစတာဆို9နာရီခွဲနေပြီတကယ်ချင်း ဒါမလဲတာမလို့ဆက်တယ်တော့ဒါကိုလေးဒီစားရည်လေးပါလေဒီပြပါတော့ဗျာဒီကဒီဆေးဘောရေးဆေးဘောမနောက်ကြတော့အခုမှ9နာရီခွဲပဲရှိတယ်ပါဆေးတော့လည်းမရ ပြောတော့နိုင်စားတယ်စီနိုင်ခွဲတော့ရှိတယ်ပြီ အခုတွိုင်း10နာရီဆိုဘယ်သူမှရမှာမစိမပူကြနဲ့ ငါကြောက်တာအမေရိကန်နိုင်ငံကလူတွေကလေအမိနစ်တစ်စက္ကန့်လေးတော့အဆုံးမခံခဲ့နိုင်နဲ့အချိန်နဲ့ကွက်တီလုံးတဲ့လူတွေကကြောက်တာဟုတ်ဘယ်လိုစားလဲမြန်မာနိုင်ငံနဲ့မကွာဘူး ဘာမှပြီးတဲ့ပိုဆိုးတဲ့10နာရီဆို10နာရီခွဲရောက်မယ်9နာရီဆို9နာရီခွဲရောက်မယ်အချိန်ကိုမလေးစားကြဘူးတမျိုးကြီးမထင်နဲ့မင်းလည်းမကြခင်တယ်လို့ပဲဖြစ်မှာအခုတော့ပဲဆိုတော့မနောက်ကြသေးစိတ်မပူကြနဲ့ သူတို့နောက်ကြတာပြီးစီးတဲ့ခါမှာအလုပ်ပဲရှိနေမှာပါ တချို့က busy ပါတော့သူကအများဆုံး busy ကြတယ်တနည်းတစ်ခုနောက်ကြသူကနောက်ကြပိုင်းမှာပြိုင်နေကြတယ်ဒါပေမဲ့ busy တာလို့လေ9နာရီဆိုသူမဆိုရင်ရောက်ကြတယ်ဘုရားချောင်းသူကသမီးတက်နောက်ကြတယ်ပြီးတော့ဆရာမင်းဘူကလည်းဘာလို့စတာဒီပေးတယ်လေတော့ကိုမင်းစတဲ့ရှောင်းကြတော့တဲ့ရှောင်းပြတာတော့ကြာလာကြတယ်သူစားမချင်တယ်အခုသွားတယ်ဆိုရှင်းတယ်ခွင့်ရတော့သူမရှိမှမဟုတ်တယ်ဟုတ်ပြီလား အားဖြစ်ကွာငါတို့တွေတော့နော်လူသားစုတွေတော့လူသားသမီးတွေလူမိသားစုတွေတော့အားဖြစ်သူတွေဘာဖြစ်အချိန်မှာမြေလည်း9နာရီကွက်တီနော်စူးစမ်းပြီးကြွားကြရနော်လူမိသားစုတွေတော့ဘုရားကြားနေတာပေါ့ကွာဟုတ်တယ်နော်ဘယ်စားစနေကြွားကြရအဲ့တကယ်ကြီးမြေစူးစမ်းကြွားနေတယ်နော်တို့လေနော်ချိန်ပါဆိုပဲပါဟုတ်တယ်ကြည့်ကြရတာအဲ့ဒီပါအားရပါရလို့ချက်ပေါ်ကြတယ် ကောင်းပါလား မလဲကားပါတော့ချစ်စဲကြမရဘူးဝလာဒီစတဲ့ဒီချစ်စဲကဘာဝတ်တယ်လားဘာကလစ်ရတော့လေကလစ်စနေရောကဲတော့ရငယ်ကြီးအားချစ်စည်းလုပ်နေတယ်ငါပြင်မလာကျွဲတယ်ငါတို့ဖျားတယ်သွားတော့ဒီကွာမင်းစီပြလောက်တယ်နော်ဒီလိုပါပဲချစ်ကွာငါလည်းခုမနေ့ထင်းအားလို့ရဆောက်တော့အစင်းသားတယ်ငါလည်း10ရမ်းလည်း6ခါလောက်ပြပါတဲ့ကောင်ဆိုတော့အဲ့လိုမျိုးဒီမှာအမေရိကန်နိုင်ငံကြီးမှာအားအတွက်အလုပ်ကိုင်လေးပါလိမ့်များအစီအပြေတော့လည်းငါစဉ်းစားတယ်စကားမတက်စာမတက်တော့ပြီးသူများတို့လည်းအလုံးတော့ကမကြီးဆိုတော့လေအဲ့ကြောင့်ငါအတွက်အလုပ်ကိုင်စဉ်းပြောတော့ငါတကယ်လို့စဉ်းစားတယ် အေးဝါဒါလည်းသူစပေးပြီးတာမေးရအေးဟုတ်လား အိုးဘာလဲမနေ့ကပဲငါအတင်းစကားပြောပြီးတယ် အေးပြောပါဦး ဆူရှီဆိုင်မှာ public ဆိုတဲ့ဆူရှီဆိုင်မှာအလုပ်ထားတဲ့လိုနေတယ်တဲ့အဲ့ဒါပြီးတော့ရဆက်ပြီးတော့ငါစဉ်းစားနေတာ တယောက်ပဲလားတားရောပြောလို့ရတယ် အဲ့ဒါဘယ်လိုရှိ တားစစ်ရှိနေ အေးခုနကလည်းဒီလိုစားစားတော့ငါတော့ငယ်တဲ့ဆောင်းပြီးရစီတာပဲပြီးရစီ ဒီလည်းရှိ အဲ့တော့ဘယ်တော့စဉ်းနေငါပြောပြီးသားပဲပြီးတော့ဟိုဆူရှီတော့ သားတို့တမီးတော့ငယ်ပါသေးတယ်သားတို့နော်အဲ့လိုကြိုးစား relation ဆိုတော့အဲ့လိုကြိုးစားနော်သားတို့တမီးတော့ပညာရေးပဲကြိုးစားပြီးဟုတ်ပြီလားနော် ပြီးတော့ဒီဆူရှီကပေါင်းတာအမြဘာမှစိတ်ပူစရာမလိုတွေ့ကြုံလည်းမလိုပညာရေးလည်းမလိုအင်္ဂလိပ်စကားလည်းမလိုမတူမဆုံးသက်စင်ဟုတ်လားအဲ့လိုပမာလူသားတွေအားလုံးဆူရှီ လုံကတော့ထားပါနေတယ်ဒါပေမဲ့ငါစကားမတက်စကားမပြောတဲ့ဆိုတော့လုံတဲ့သွားတော့သူများအောက်ကဲပြည့်စည်သွားဆိုငါခေါ်ပြရလို့ချတာဆိုစမပြေဘူးလေအဲ့တော့အဲ့လိုစကားပြောမှာဆိုတော့ကိုကြငါဝင်တော်များတွေပြန်ထွက်လာအဲ့လိုလည်းပြုတ်တယ် အဲ့လိုလည်းပေါ့ခင်ဗျာပြောရဲလို့မဟုတ်ဘူးလေ ဟုတ် အဲ့မှာ submission နဲ့တူလို့မှာအားလုံးကိုကြည့်ကြည့်ကအလကား0ခါလေးကိုပြင်ပေးပါ ကောင်းလိုက်တာ ပြီးတော့ဝင်ဝင်လည်းအရင်ကောင်းတယ်ဘာစိတ်ပူစရာပြီးတော့သူတို့အစိတ်ပူတော့ဘာစိတ်ပူစရာမလိုအကြမ်းကားပေါ်နေစီးရတော့မှာ မိမလေးကောင်းတဲ့တမီးတွေတို့တွေတော့ကျေးဇူးတော်ပဲနော်ဘာမှမတက်ဘဲနဲ့ဖျားတယ်ငါတို့ပြအလုပ်ကောင်းကောင်းလေးတော့ပြုပြင်စထားပြီးချက်ဖျားတယ်ဘလောက်ကောင်းလဲဟိုဒီကိစ္စတော့တားကြောင်းလို့ဆိုတက်တည်ထားပြီနော်ငါတို့အဲ့လိုဆို အရင်ကောင်း ခြားကြောက်မရောက်သေးလားအိုး ရောက်သေးဘူးမြင်ရတယ်ဝေးပဲဒီမှာဘလို့လဲပြီးတော့ဒီဆူရှီယာကိုနေကြည့်ရဲ့ ဒီပြောပါ ဘုံမရမ်းကောင်းတယ် ဟုတ်လား အေးဒီအမေရိကန်မှာတော့တမဘယ်သူမဆိုမဆန်တော့ကြဘူး ဟုတ်လား လူလောက်ချမ်းသာချင်တာဆိုတော့ငါတို့ကမာပြီးသားတွေကဆူရှီလုပ်နေတယ်ဒီတော်လေးကိုစားကြတယ် အေးမင်းပြောကုန်တယ် အမေရိကန်ကိုအများကြီးတဲ့ပုံကိုကောင်းတယ်ပုံကိုကောင်းတယ်ပြီးတော့ဒီအမေရိကန်မှာတကယ်ကြီးစုတော့ပါလေဆိုတော့သူတို့ကအမေရိကန်တကယ်လူဖြူတွေတကယ်အမေရိကန်ကအလုပ်မရှိတာလည်းအများကြီးပဲကြီးစုတော့ကျွန်တော်တို့ဘုရားကျောင်းမှာငါတို့ကမာပြီးသားတွေဆူရှီလုပ်နေတယ်အားလုံးစု ကျေးဇူးပါနော် ပြီးတော့စူတောင်းချက်တာစီပေးသားလိုက်မယ် အေးဒါပြန်ကောင်းစတော့တော့အားကြောင့်လည်းကောင်းတယ်နော်ပြန်ဒီကောင်းတယ်
လေးရောက်ရေဆယ်တော့ဟေးဒီလိုနဲ့ဒီမိသားစုဟာသူတို့အဖေကြီးလောက်ရလာတော့အဆင်ပြေလာပြီးတစ်နှစ်လောက်အကြာမှာအပါမင်းလေးလည်း2 bedroom နဲ့ငားနိုင်ခဲ့ပါတယ်ပြီးတော့ gift card လေးလည်းဝယ်နိုင်ခဲ့ပါတယ်ဒီလိုနဲ့အဆင်ပြေတဲ့အချိန်မှာစာရန်ဟာယေရှုရှင်တစ်ဖန်ရောက်ရှိလာပါတယ်ယေရှု ဘာလဲဆိုင် ငါပြလာပြီ နေပါလာလို့တော့ နေကောင်းချီးပေးထားတဲ့လူတွေကိုငါစုံစမ်းဖို့ပြန်လာပြီ ဘာဖြစ်လို့ ဒီခါတော့စုံစမ်းဖို့ပေးတော့ ဘာဖြစ်လို့လဲ မင်းသူတို့ကိုကားစုံလည်းပေးခဲ့ပြီးပြီအဖမိုင်မှာလည်းနေခွင့်ပေးပြီးကဲဒီခါတော့သူတို့မင်းချစ်မချစ်လို့ငါသူတို့စုံစမ်းရတော့ မင်းရတယ်ကွာစုံစမ်းတယ်ဆိုတာကြီးပဲအခုသူတို့ကအခုဒီနေ့ရောက်လည်းမကြသေးဘူးသူတို့ကအခုမှပါမလေးကငန်းနိုင်ရောဟိုမှာကားလေးစီးဝင်နေရောမရှိသေးဘူးသူတို့ကြည့်သူတို့လေကားစုံလေးစီးပြီးတော့ပါမင်းမှာနေပြီးတော့မှသူတို့ဖျားချောင်းတည်းမှမဖြစ်ဘူးအချိန်မှလည်းသွားတယ်အဲ့တော့လည်းဘိုးဘွားတယ်အမြဲတမ်းဆူတောင်းတယ်ဆိုတော့ငါသူတို့ကောင်းချီးပေးရမှာလေ ကဲမင်းအဲ့လိုအမြဲတမ်းသူတို့ကိုကာကွယ်ပြီးတော့သူတို့လေးကိုဘယ်လောက်ချစ်ဆိုနေဘယ်လိုသိပါလဲငါကိုယ်တိုင်စုံစမ်းမှသူတို့လေးကိုချစ်မချစ်ကိုလည်းသိရမှာလေ ။အော်ဒါဆိုမင်းစောင့်ကြည့်လိုက်လေ ဘယ်လောက်ပြီးဆောင်းအောင်ပါလဲ ။ခဏစောင့်လိုက်နော်။3လလေးစောင့်လိုက်ပြည့်ပြန်လာခဲ့ဟုတ်ပြီလား ရှိပါတော့ဘူးအဲ့ဒါဆိုငါတို့ဟာပြန်လာစုံစမ်းပါနော် ။ဟုတ်ပြီ သိချလား ။သိချတယ် သိချလား ။သိချတယ် သိချလား ။တော့သိချတယ် ငါပြန်လာခဲ့မယ် ဒါရေသမီးရေလာအောင်အမေမေးစရာရှိလို့ဟာသမီး ဟုတ်လားမေ ခေါ်ရဒါကြောင့်သားတို့မနေ့တော့အိမ်ပြန်တော့ကြတယ်နော်လူငယ်စီစဉ်သွားတယ်ကြည့်ရသမီးကိုချင်းလေးပါလေးပြောပါအောင် ဟုတ်တယ်မေတော့သွားတာတော့ကြာဟိုပြစ်လာတော့ကြာဒါပေမဲ့သူကမြောက်သေးလေတော့တော့ကလည်းဘယ်သူမှမြောက်သေးဆိုတော့ဆောက်ပြီးတော့သူတို့နောက်ကျရောက်လူနဲ့ကျွန်တော်ချင်းနေပြန်တိုက်ရတယ်ဆိုတော့လေအဲ့ဒါကြောင့်လေ ဘလို့ဖြစ်တာလဲပြောပါအောင်သူနောက်ချတာလဲ ။အိုးတမီးတို့မင်းတို့ကဆက်နိုင်ဘလုံးဝအရင်ပြောလို့လို့တဲ့။ဟုတ်တယ်။ဟိုလူငယ်ချင်းစပါလေ။လူငယ်အကောင်းဆုံးတောင်းရလေ။ဟိုလောက်ကြတယ် ဟောဟုတ်လား ။ဟာ ချောက်ရတယ်ဘယ်လိုကြတော့နော် မင်းအတော့တယ် ။ဒါလေတမီးနဲ့တော့မရဘူးလေ။လောကကြရဲ့တမီးတို့သွားချင်တော့ ဒီတားလည်း အော်သားတို့သမီးတို့ရဲ့လူငယ်ချင်းပါလေလူငယ်စီစဉ်မှာပါလို့ရှိရင်သားတို့သမီးတို့ကဘယ်ချိန်မှတော့ပါတော့မှာလဲဒီလိုလူငယ်အဖွဲ့အစည်းရှိလာပြီဆိုလို့ရှိရင်သားတို့ကမသွားချင်လဲသွားရမယ်မလုပ်ချင်လဲလုပ်ရမယ်အော်မသွားချင်ဘူးသမီးမလုပ်ချင်ဘူးသမီးမသွားချင်ဘူးဆိုပြီးတော့အိမ်မှာနေတဲ့ချက်ကိုမလုပ်ရင်မဖြစ်ဘူးမသွားရင်မဖြစ်ဘူးဆိုတာသမီးတို့မထားလိုက်ပေါ့ဒါမှသမီးတို့လူငယ်တွေတို့တက်မှာသမီးတို့ရဲ့ ဟုတ်တယ်လေဒါပေမဲ့ဒါခေါ်ရတယ်ဘာပဲရ boring ဒါရဲ့သားတို့ပဲဆန်းပြဖြစ်အောင်သွားပြီးတော့ချိန်မှန်သွားပြီးတော့ဒီလူငယ်တွေလည်းသားတို့ကြည့်ပြီးတော့ပါလာမှာပါနော်သားတို့ပြင်ပါပါတယ်တော့တစ်ခါလည်းသွားလိုက်ပါနော် ။တော့ခါပဲတော့မလုပ်ဘူး โอเค အခုဖျားချောင်းသွားရတော့တော့ပြင်စကြတော့ခဏထိုးရမယ်လေနော်တော့ပြင်စကြ ဒါတော့ကျွန်တော် ready ပြီဒါတော့ရှိခေါ်လိုက်နော် တာလာဒီကြည့်ဖို့မလား ဘာဖြစ်လို့ ဟာရဲ့ဒီကြည့်တော့သွားလိုက်ပါနော်ဖျားချောင်းသွားရမှာကြည့်ပါအောင်ဒီမှာတွန့်နေတာပဲ ဖျားချောင်းသွားတာကျွန်တော်ဖျားထွက်သွားလေဖျားစိတ်လုံးပဲကြည့်တာကျွန်တော်ဒီများ impress ရမလို့ ဟာရဲ့ဒါလည်းလူမဟုတ်ဘူးတဲ့ဖျားချောင်းသွားတယ်ဆိုတော့ဖျားရှင်ကဒီဖျားချောင်းတန်ရှင်းတဲ့နေရာဟုတ်တယ်မလားတန်ရှင်းတဲ့နေရာမှာတားဒီလိုသွားလို့ရှိရင်ဖျားဖြူမယူသေးရကြတယ်တားရဲ့ဒီအချက်လေးဒီတက်စားတဲ့မှာတော့တားတည်တယ်မလားမောရှိလေဖျားသခင်ကတောင်းပေါ်မှာခေါ်တော့ဟာလေခဏချုပ်ခိုင်းနေသေးလားတားဖျားခင်ကြောင်းတဲ့နေရာမှာဒီလိုသွားလို့ဖြစ်သေးပါဘူးပိုင်းဒီသွားလဲလိုက်ပါနော်ဒီလိုသွားရင်တော့ဖြစ်သေးဘူးနော် ကောင်းလားမရလေ မကောင်းအင်ဂျီလေးပါလေပေါင်းပြီးလဲသွားလိုက်အောင်ပြဲနေတာပဲသွား okay ကြားလိုက်တာနော် ။ဒီမရေကားလို့တမီးတို့ရေ အော်ယောက်ျားကလာပြီလားဘယ်လိုလဲဒီအဲ့လိုစီတော့အော်ဟုတ်လား ။အဲ့တော့ကောင်းတယ်ကွာကြည့်လို့ customer တအားကြတယ်။ဟုတ်လား။ဘယ်လိုဒီချမ်းလေးချက်ပြတော့ပါတယ်။ အော်အချိန်ကြီးတိုင်း
Yes. Yes, this is Georgie. Oh, sir. How are you? Yes, How are you, sir? Mr. How are you doing? Good, sir. Good. Oh, that's good. I have good news for you. You understand? I don't speak English. My sister, my daughter. Okay. You know the TV there? Soji. Hey, we talk about me. Oh, hello? Hey, hello, how are you? Hi, I'm good. Yes, I remember your dad asked me about a sushi store. I have a 5,000 store in Miami. I want to know if he want it or not. Oh, let me tell my dad first. Okay, good. Hey, ဟိုယူချင်လေ9000ဆိုင်ဆူရှီဆိုင်ရှိရဲတဲ့အဲ့ဒါ Hello, sir. ဟုတ်သူယူလာဟဲ့ Judah, what are you? People should know that. Thank you, Jesus. Hello? Yes. Oh yes, my dad is very happy and he said he will take it. Oh, that's good news. I'll bring the application tomorrow. Okay, thank you. Okay, see you tomorrow. Okay, my dad said thank you. Okay, see you. Okay, bye. Okay, hi. Say love you. မိမလေး အကို အားလုံးအားလုံးအေးတာလီရောခုဒီသားစုများအမြဲတမ်းဆူတောင်းခဲ့တဲ့ဆူရှီဆိုင်လေးအခုတော့ရပြီအားလုံးဆိုင်တယ် ရပြီကျွန်တော်ချင်းမမနိုင်လို့ဘာဖြစ်လဲအားဆိုတော့ ဖျက်ဆောင်ပါမယ် โอเคဆို ဆရာကမတတိခါမလာပြီ ဘာလို့ကိစ္စမလုပ်ပြီးတော့ကျေးဇူးတင်တယ်ကိုရောကျေးဇူးတင်တယ်ကဲတော့ဒီလို တားလေတော့ဖယ်လက်သွားတယ်လာ โอเคပြီအားဆိုတော့โอเคတော့ကြရအောင် ဒီလိုနဲ့ဒီမိသားစုဟာဖျားခင်ကောင်းချီးပေးလို့ဆိုင်အားနှောင်ဆိုင်လေးလေးရပြီးတနစ်ခန့်ကျော်မှာလုံချင်း 4 bedroom အိမ်လေးလည်းအားနိုင်ခဲ့ပါတယ်။ကားအကောင်းစားနှစ်စီးလည်းဝယ်နိုင်ပြီးတော်လေးကိုအဆင်ပြေနေပါတယ်။ဒီချိန်မှာစာရန်ကယေရှုထံပြန်လည်ရောက်ရှိလာပါတယ်။ Yesu. ဟုတ်တယ်ဆရာ မင်းဟိုခါပြောတော့မသိလားမင်းကမ္ဘာရောကကောင်းချီးပေးထားတဲ့ဘုံမီသားစုအခုဆူရှီဆိုင်လေးရပြီကားတော်မှနှစ်စီးရပြီကဲဒီခါတော့ငါတို့ဆောင်ဆန်းရတော့မယ် ဒီစုံစမ်းမှုရှိတယ်ကွာအခုမှသူတို့ဆန်ရတယ်ကားကောင်းလေးတွေလည်းဝယ်နေလာတယ်အေးကောင်းမှနေတယ်အခုမှသူတို့ကငါဘုံတော်နာမတော်ထင်ရှားဖို့သူတို့ဖျားလုံးလို့တော့မှာနော်သူတို့ကအခုဆိုရင်ငါတို့ဒီနိုင်ငံပို့ထားတဲ့အဲ့အတွက်ကြောင့်ပဲသူတို့စင်ပြေပြီးစိုင်းနေပါလေရှိပြီးဆိုရင်ဝင်ကောင်းပြီဆိုရင်ဟိုမှာဒုက္ခရောက်တဲ့လူတွေကိုကူညီဖို့နော်ငါဘုံတော်နာမတော်ထင်ရှားဖို့ကြောက်ဆုံးဝိညာဉ်တော်အများကြီးကိုဖန်ပေးဖို့သူတို့ကောင်းချီးပေးထားတာအခုမှငါသူပေးတဲ့ကောင်းချီးတွေအခုမှပြည့်စုံတာစာသာမင်းစောသေးတယ် ကဲသူတို့ရောက်လာတဲ့ချာပြီးရောက်ခဲ့ကနေသူတို့ကောင်းချီးပဲပေးတာငါရဲ့ဆောင်ဆန်းဖို့လည်းပေးပါဦးငါမဆောင်ဆန်းနေသူတို့ဒီလိုမတော့ချစ်တယ်ဆိုတာနေမသိအောင် ကောင်းချီးတော့ပေးရမှာဘောဘာဖြစ်လို့လဲဆိုတော့ကြည့်ပါအောင်သူတို့အခုချိန်ကြီးအခုဆန်ရတာကြီးဘယ်တော့ထိကျေးဇူးတော်ရှိမောတယ်ကားရတော့လည်းကျေးဇူးတော်ရှိမောတယ်ဘုရားကျောင်းမှာလည်းတည်တည်ခဲ့တယ်ငါဘုန်းတော်မှာနာမတော်ဘယ်တော့ထိချတယ်သူတို့ကြောင့် အာဆိုတော့ပြောတော့ငါဒီခါပြန်လာငါသုံးခါရှိပြီလေဒီယေရှုပြပြောမညာနဲ့လေဘုမပရိသတ်လေးရှိတယ်သူတို့လည်းသိတယ် အများဥစ္စာနဲ့နောက်တစ်ခါလိုက်တေချာတော့ဆုံးခဲ့ပြီဟုတ်ပြီလား နောက်ခါတော့ တေချာလည်း promise promise နောက်ခါတင်တော့ခွင့်ပြုမပြုငါတို့စုံစမ်းပြီ စာရနေတော့ ဟုတ်ပြီ အားရဖျက်ဆောင်ပါမယ်လေပြင်စလိုက်အောင် တားဒီနေ့တော့ပဲ ဘာဖြစ်လို့လဲဘယ်ကောင်းမှလဲ ဘောလုံးကအခုရှိနေတယ် ဒီဘောလုံးဒီဘောလုံးတစ်ပတ်လုံးကန်ထားတာစနေအမေပြောတာလေဖျက်ဆောင်သွားမယ်လို့ဘောလုံးမကန်တဲ့ဒီနေ့ ဟာဘီဘောလုံးကလည်းကျွန်တော် November testing မှာဘောလုံးအရင် video စာကားမှာအားလုံးဖြူ ဒီအရင်ကတော့ကလည်းလက်စားရခါလေအဲ့ဒါဆယ်ဖို့ဖို့သွားယူသွားရမလေးတာရဲ့ဘောလုံးတော့မကန်ပါနဲ့နော် အမေကလည်းကျွန်တော်စေဖို့တဖို့တော့စဉ်းစားတယ်ဘာလို့ကျွန်တော်စေဖို့တဖို့ထားတော့ဘာလို့ဖြတ်ကြီးကကျွန်တော်ဖိတ်ဆက်တဲ့ဘက်မှာအော်မှာလို့ ဟာဒီမှာပြောမယ်ပဲဆယ်ဖို့တဖို့ဆိုတာလေဖျားခင်ရဲ့ဥစ္စာဖြစ်တယ်တာရဲ့
တားလေကိုပုံကိုကြိုက်တဲ့လောက်တုံးဆယ်ဖို့တဖို့တော့ဖျားချင်လာပြီးသွားရမယ်တားရဲ့ ဟုတ်ဖို့လေဒါပေမဲ့သူကတက်ဆောင်ဘလောက်ကားမဲ့ဒီတော့မပေးတော့ဘူးလေသူချက်ချူသွားတာတော့ ဆန်မလောက်ရတဲ့ကြားရလေပေးမှဖျားရှင်ကောင်းချင်မှာတားရဲ့နော်လိမ္မာတော့လာလိုက်ပါနော် ခေါ်တယ်ပြီးခေါ်နေပြီးမှတော့ပြရလောလာဒီကလာ on my way တော့တော့တော့ ဖျားကြောင့်ပါဘူး တော့တော့မယ်ခေါ်ခေါ် မိတော့ခေါ်လိုက်ပါမယ်တပည့်ဖျားကြောင့်ပါမယ်စင်တော့ခုနိုင်လို့နိုင်ပါ အိုးတပီးကြည့်ရမလားတော့မေ နေမှာဖြစ်ပြန်ပြီလေဒီကိုလည်းဒီလိုပဲ အခုလားဘာဖြစ်လဲကွာ ဘောလုံးကန်သွားပြီ အော်တပီးကသူ့ထက်ပိုသားပဲရှိတယ် ဘာဒီဟိုဘာလို့လာမလဲ တပီးငယ်တဲ့ဖိုးဆက်လေးသူတို့ဒီညတော့မလာနိုင်လို့လေ နေဖျားကြောင့်တော့တကယ်ချင်းတွေ့ဖို့သွားတာလား ဖျားကြောင့်မသူတို့မရှိကြော်စမကောင်းနေ သမီးဖျားကြောင့်ပါတယ်ဆိုတာလူတွေကိုတွေ့ဖို့သွားတာတကယ်ချင်းတွေတွေ့ဖို့သွားတာမဟုတ်ဘူးဖျားရှိဖို့သွားတာသမီးရလာတယ်ပါနော်နေမှာပါတယ် အော်တပီးမမေလေဟိုဗရိတ်တဲ့ချိုင်လေဆိုင်ဘတ်တီးတီးရှိရနေအဲ့ဒါတပီးဒီနေ့စာချမဖြစ်ဖို့ဖြစ်မယ် သမီးအိမ်မှာစားချက်တာတည်းဖျားကြောင့်လာပြီးတော့ဖျားရှိတယ်မှာစက်ကိုကောင်းလာတယ်သမီး အဖေဒီညတော့မလာနိုင်တော့ဘူး သမီးလာလိုက်ပါနော်နောက်တစ်ပတ်ဆန်နောက်တစ်ပတ်လာမလား နောက်တစ်ပတ်လာဖြစ်လာမယ်လေ သိချတယ်နော်နောက်တစ်ပတ်နော်သမီးဒီထားခလို့လိုက်ပါနော် အော် โอเคအဲ့ဒါလည်းတော့ကြားတယ်ကောနိုင်ခွဲပြီကျော် မိမရေကားလို့ပြီးလို့ရေ ယောက်ျားမနိုင်ရှိလိုက်ခု ရှိခုနအိုး ဆ စာ ားကြောင်းတော့မယ်လို့အမိပြောတာလေဘယ်လိုဖြစ်လို့နှောက်ချရလဲ မိမဒီလိုကွာဒီမနက်ကလေဆန်းအရင်ရောက်တော့တယ်ပြရတယ်ကောင်းကြီးစွတ်ပြီးတော့မနက်စောရင်ကားလို့မသွားဘူးကစတမာတွေကဖုန်းခေါ်ပြီးတော့ပါတီဖီသုံးလောက်မှာနေတယ် အာ အဲ့ဒါကိုကစားတော့မှာအားနာပါတီဖီလောက်ပြီးတော့မှအဲ့ဒီဘူးတွေပါဖြစ်တာနဲ့ရမ်းကြတော့အနောက်ပြီးဆိုင်ကြော်လိုက်ထားလို့တော့နည်းနည်းကြာတော့ဒီမှာ ဟု ဖု တ် န်း ပါ သား โอเคရသေးတယ်နိုင်ပဲခွဲသေးတယ်အခုတော့ရှင်ပြောမှချင်ယောက်ျားရဲ့ချွတ်တယ်ဒီမှာယောက်ျားရဲ့ကားနဲ့တပြက်လေဒီလိုပဲပြောနေတာအခုအမေတို့တော့တော့တော့မှာအဖေကတော့ရင်ဘယ်လိုတော့မှာလဲ ဘာပြောလဲ မတော်ဘူးဟိုတယောက်ပေါ်လို့ပဲဟိုတယောက်စာကြည့်ရမယ်စေဒီတော့ရင်မေကောင်းမောင်းတယ်ဖေးလည်းပို့ပါနော်ဒီမှာ မိမရဲ့ဒီတနေ့တော့ဒီလေတနေ့တော့မတည့်ရကွာဘူးလေအားရပါ့ဘာလို့ကိုယ်ကနားလေစကားကိုမသိတဲ့စကားတွေဖြေနေရတယ်ခါလေမြောင်းအလဲပေါက်တဲ့နေ့တော့ဒီမှာဒီလိုနားလိုက်နော်ဒီလိုနားလိုက်ပါမိမနောက်တစ်ပတ်ဟုတ်ပြီလား တေးချလာ ဒီပြည်လေ ပြောချင်တယ်နော်နောက်တစ်ခါတော့မယ်နော်โอเคဒီခါကတော့လည်းတော့တော့ တော့တော့နော်အဲ့ဆို အဲ့လက်ကြည့်ပါဦးကွာမင်းကောင်းကြည့်ပေးတော့ခေါ်ထားတဲ့မင်းမိသားစုသူရဲ့မိသားစုလေးကြည့်ပါဦးမြတ်ကောင်းကြည့်ပေးတယ်တားပေးတယ်ဆိုင်ပေးတယ်အခုဖျားကြောင်မသွားချင်ကြတော့ကြည့်နေမင်းသားသမီးတွေဘယ်လောက်ချစ်လဲဆိုတော့မင်းသိပြီလား မင်းရတယ်ကွာကြည့်ပါဦးခုနကတော့မင်းတွေ့မလားတို့အရက်ပြင်မှကြတယ်ရက်လို့ရှိုးကြတယ်ဒီတစ်ပတ်တော့ဘယ်နေမှာကွာနောက်တစ်ပတ်ဆိုတော့သွားတော့ပါ မင်းပါနဲ့ဆိုရသူတို့ဟိုရောမကဲရဟိုမိနစ်20လောက်လမ်းလျှောက်ပြီးနေကိုဖျားကြောင်သွားတာလေအခုကားလေးပေါင်းလိုက်15မိနစ်လောက်ပဲအခုတော့ဖျားကြောင်မရောက်တော့ဘူးကဲဖျားကြောင်ရောက်တော့ဘာမှမလုပ်ရဘူးလေဒီအဲကွန်ထဲမှာပဲထိုင်ပြီးနေရတာအဲ့တော့မှအခုမသွားချင်ကြတော့ကြည့်လေနေသားသမီးတွေကြည့်ပါဦးနေရက်ချစ်တဲ့ဆွဲသားသမီးတွေကြည့်လေနေကောင်းကြည့်ပေးတဲ့လူတွေကြည့်ပါဦး အေးကွာငါတို့ကောင်းချီးပြီးတော့မှသူတို့ဆံအရက်ပြီးစီအောင်လုပ်လိုက်ကွာနောက်ခါကျရင်ငါတနေ့မွေနေ့တော့မပြီးစီခိုင်းတော့ဘူးကျန်တဲ့နေ့တွေပြီးစီခိုင်းဆိုတော့တနေ့မွေနေ့မပြီးစီခိုင်းတော့တို့တင်ချက်ပေါက်လာပါပဲပြင်ပမှုဆိုရင် တော့မလာချင်ကြတော့ဘူးဘုရားကျောင်းမလာချင်တယ်ဘုရားကျောင်းလာတော့လည်းမပင်ပါဘူးဘုရားကျောင်းမလာတော့အိမ်မှာ Facebook ကြည့်ကြထိုင်နေကြတာပဲဘာမှမထူးဘူး တို့မပြီးစီဘူးဆိုတော့တို့လာဘူးလားဟုတ်ပြီလားတို့မလာဘူးဆိုရင်မင်းတို့ကလာတဲ့ကြောင်ကစကန်လုပ်ပေးမယ်ဒီဒီကတော့တော့ မင်းပြောတော့နောက်ချက်မှာစဉ်းစားလို့ရမယ်နော် ဟုတ်ပြီ အားလုံးကြားတော့နောက်မှာစဉ်းစားလို့ရမယ်နော် စဉ်းစားပြီ နောက်မှာစဉ်းစားပြီ โอเค ဒီလိုနဲ့6လလောက်ကြာမှဒီမိသားစုကဘုရားကျောင်းမသွားတာပုံများလာပြီ
တရားရှင်နဲ့တဖြည်းဖြည်းဝေးလာခဲ့ပါမယ် အားရေသမီးရေဖျားချောင်းသွားမယ်ပြင်ဆင်ကြပါဦးဟာသမီး ခေါ်လာမေး ဟဲ့နင်တို့ပြင်ဆင်နေဘာလို့ပြကြလဲခမိုင်ခွဲတော့မယ်နင်တို့တွေ ဟလဲ ဖျားချောင်းသွားမယ်ဒီဖုန်းထား ဟောချက်လေ ဖျားချောင်းသွားမယ်ပြင်ဆင်ကြတယ်ပြင်ဆင်ကြတယ် အာနုပြောပြီးတော့ဒီဒါဖျားချောင်းမသွားချင်တော့ဘာလို့ပြန်လာသွားခိုင်းနေတော့ ဘယ်လိုဖြစ်နေရလဲငါလေးကိုပတ်တိုင်းခေါ်နေတာဒီတစ်ပေါက်ပဲဖြစ်ပြန်ပြီလား အကျော်သွားလို့ရှိရင်လေကျွန်တော်ထိုင်ပြီးတော့ဖုန်းမဲ့စားနေတာဆိုတော့ကျွန်တော်ဘာထူးခြားဆိုတော့ကျွန်တော်ခွာလိုက်ရတာမဟုတ်သူတို့ပြောလို့ဆိုတော့ကျွန်တော်တိတ်တားထောင်လဲမဟုတ်ကျွန်တော်ခွာမရဘူးဘာလည်းမသွားချင်တော့ဘူးပြလေ အမေသမီးလည်းဖြစ်လာပြီနော်ကိုပြောလို့မျိုး ဘာဖြစ်တာလဲနင်ကဘယ်လိုဖြစ်တာလဲပြောပါဦး ဒီဘက်ပြတဲ့ဘက်တရားဟောချစ်တဲ့အတူတူပဲချစ်တောင်းဟောလိုက်ချစ်မြတ်တာချဟောလိုက်တယ်သမီးအဲ့ဒါအကုန်လုံးသိပြီးသားနေကျန်တော့လည်းသူ သမီးဒီမှာပြောမယ်တော့လေအမေတို့ကလေဒီချစ်ချင်းမြတ်တာကြောင့်ကဲတင်ချင်းကြောင့်ရတယ်လို့ပြောတာသမီးတို့လိုက်နိုင်ကြလို့လားအမေတို့သမီးတို့တရားနဲ့တရားချစ်ကြလို့လားတရားနဲ့တရားချစ်ချင်းမြတ်တာရှိနိုင်ကြလို့လားသမီးရဲ့ဒီလောက်ကြားရတော့မှလေအမေတို့ကမလိုက်နိုင်ကြဘူးမကြားရင်တော့ဘယ်လိုနေကြအောင်လဲမသိပါဘူး မသိဘူးပဲသမီးတို့ဒီညမလာနိုင်တော့ ဒီလိုပြောတော့ငါစိတ်ကုန်လိုက်တာဟဲ့ စားကြည့်ရင်ဒီမှာချက်ပေါ်လို့ရှိနေချင်တယ် နေရစားပဲနေအောင်ဘာလုပ်မှလဲ အာဒီကောင်းလေးလည်းဘောလို့ဒီကလာဘောဒီဘောကလည်းဆိုတော့ကဲ ဒီတော့မလာလား ဘာလို့ပဲသမီးစားတော့ချက်တော့မလုပ်နိုင်ဘူး ဒီရောက်လာတဲ့ငါပြောလို့မရတော့ဘူးနော် ကဲတော့မေတော့ ပြည့်တော့ပြည့်အဖေဝေးလိုက် ဒီအဖေလေအခုချီလည်းမရောက်သေးဘူးဖြစ်နေ ပြည့် လား တော့ပါပြည့်တော့လိုက်တော့ Listen, โอเค you coming? အေးရပါ ကြားတော့လေငါပြောရှင်တော့ဒီအားသိ ဒီမှာရေအဲ့ဒီတော့ပြောနေကြတယ် ရကြဒီပြောတော့စနေမှာဆိုင်ကိုဒီစီလို့ဆိုဒီနေ့ကဘာဖြစ်ကြလဲ ဒီတော့ကဘယ်လိုပြောလဲဆိုင်ရလေဆိုင်ရဒီဆိုင်တိတ်ပြီးစီရောအဲ့ဒီနေ့ညပြန်ပြီးကောင်းလာပါလားလို့ customer စောက်ရင် customer စောက်ပြီးပြီးတော့ ဆော်လေးချက်ပြီးစနေကျွန်တော်ဒီကျွန်တော်ပြီးစီရောပြီးပါဆိုတော့အဲ့ဒီက customer တွေတော့အားချင်တာတော့ချစ်တာတော့ဖုန်းကြီးဟာ ရှင်းနိုင်ဖို့ဖျားချောင်းသွားရမပြင်းအင်ကြီးပဲသွားလိုက်တော့ရေချိုးမနေနဲ့တော့အမေဖျားချောင်းသွားချင်တယ်ဖေလိုက်ပြီးပါနော်အားနဲ့တပီးလည်းမလိုက်ပြန်ဘူးလေပြောလို့မရတော့ဘူး အေးတားရလေ Thanksgiving မှာတော့ဘလုံးကပြောတော့ အေးကိုရတာနဲ့ပဲအကြောင်းပြပြီးတော့သွားနေတာ မင်းကကြောက်လေသူဆောင်မရှိရဆိုတော့ကြောက်လေတော့ဒီမနဲ့လက်ပြန်ဆိုင်နေပြီးစီ ဖျားချောင်းဟုတ်ဒီတော့ပို့လို့ဆို ဒီကုန်းဘာလို့မင်းမဒီပါအရင် နောက်တော့ဖြစ်တယ်လေ ဟုတ်တယ်ဟုတ်တယ်မင်းမနော် အာငါဒီစိတ်ကိုလာလေရောက်ကြလေ ကျွန်တော်ဒီမှာတလုံးကလည်းခိုင်း နေမပြီးစလို့ဆိုပြီးတော့ ဒီစရာဟုတ်တယ်စိုက်တော့တယ်တော့လည်းစိုက်တော့အဲ့ဒီချာပါတယ် ဒါဆိုတော့တော့နေမတူတော့မှာလား မင်းလည်းနားလည်းအိမ်မှာပဲဆိုတော့အိမ်မှာပဲဆိုတော့နော်မင်းတို့ဒီကောလာလာ မင်းကိုမတွေ့ချင်ဘူးဖျားချောင်းသွားမယ် အာဒီမှာအိမ်မှာစတော့လည်းပြာဒီပဲပြာကြမှာစတော့လည်းပြာဒီပြာပဲကဲမင်းမလည်းတော့လည်းပြပါမင်းနားလာနော် အာပြောလို့လည်းမရဘူးဒီတော့တော့မှာ ဆရာကြီးပဲရှိနေစကားပြော ယေရှုနေရချစ်ပါဆိုတော့နေရတော့နေပြီးတော့ဒီ US မှာကောင်းကြီးပေးတာကိုကြည့်ပါဦးကွာဟာလားတပတ်နဲ့တော့တပတ်နဲ့ဘယ်လိုမလာဘူးနောက်ပတ်ချမ်းတော့ကြည့်3လေးလား6လားတော့ရှိဘုရားကျောင်းနဲ့မလာတော့ဘုရားကျောင်းလေးဆောင်တော့မသိတော့ကြည့်ပါဦးဒီကကောင်းကြီးတယ်ဒီလိုလွယ်ကူစားတော့ကြပြီဘယ်လိုလဲ အေးကွာဒါလည်းသူတို့တပတ်ပြည့်တပတ်သူတို့လာမှာပါလေနဲ့ငါလည်းစောင့်နေရပဲဒါပေမဲ့သူတို့ခုချိန်ထိမလာဘူးကွာငါလည်းတခုခုတော့လုံးဝဖြစ်နေချင်တယ် တော့ဒီဘာလဲစိတ်ကုန်ပြီဒီမီတော့ဆိုရတယ်အာဆုံးစမ်းစရာတော့လို့သူတို့ကဒီမီတော့ဆိုကြတယ်ချစ်ရတာလည်းမစားဘူးတော့ဆိုတာဆက်ဆက်တော့
စိတ်ကူတော့ ပြီးတဲ့ကောင်းကြီးကိုတော့လည်းသုံးစားလုပ်ပြီးတော့မှဒီ
နဲ့ပြီးတဲ့ကောင်းကြီးကြောင့်ဘုရားနဲ့ဝေးသွားလို့ဘုရားဘာလို့လာပြန်ခေါ်လာလို့ပြန်ခေါ်လာဖြစ်ဆိုတော့ဟောဒီပါဖြစ်နောက်တန်းနဲ့ဘုရားရှင်ရှိပြန်လာဘုမိသားဆိုတူတူဆုတောင်းကြရကဲလာနောက်တန်းတို့ဆုတောင်းကြရတော့နာနာ可以修到特别的。 你别搞我嘞！ သူတို့နောက်ကိုလေငါတို့စီသွားမို့ 啊，听到老妈你接触的我，我第一次白的，你会他路的把道路上路的，你来他来，我嘛都 ဒီ 不 မှာ 会。 သူတို့တွေ့လားသူတို့နောက်တိုင်းရပြီးငါတို့မျက်စိစတောင်းနေတယ်လေငါတို့ကတိပေးချတယ်ငါ့ကိုတော်လုံးခေါ်လို့မှသူမင်းဒုက္ခခံတဲ့ကံမှာငါလာပဲငါမင်းတို့ကူညီပေးမယ်ထောက်မှမယ်လို့ငါတို့ကတိပေးတာငါတို့စသွားရမယ် 我骗来不？ ငါတို့မဖြစ်ပါနဲ့ကွာစားတယ်ငါတို့ဆော ဒီလိုရှိတော့ကျွန်တော်တို့ကိုအနိုင်မဲ့မြတ်တာနဲ့ချစ်တော်ဘုရားသခင်ပြုပါမယ်ကျွန်တော်တွေကောင်းကြီးခံစားပြီးဘုရားနဲ့တဖြည်းဖြည်းဝေးကွာဘုရားကိုပေးခဲ့တော်လဲသခင်ဘုရားကျွန်တော်ဘယ်တော့မှမမေ့တဲ့ဘုရားဖြစ်ပါတယ်ကျွန်တော်ခေါ်တာကိုအမြဲတမ်းစောင့်နေနေတဲ့ဘုရားကျွန်တော်ကိုအမြဲတမ်းကြည့်ရှုတဲ့ဘုရားအနိုင်မဲ့မြတ်တာနဲ့ချစ်တော်ဘုရားသခင်ဖြစ်ပါတယ်ဒီပြဿနာဖြင့်အားလုံးခွန်အားရနိုင်ကြပါစေ Amen.